ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ခြေဆိုင်စစ်ကောင်စီရဲ့ရှစ်မြောက်တိုင်းစစ်ထဏာချုပ်ရမခကိုကိုကန်တက် MMDA နဲ့မဟာမိတ်တွေကဒီကနေ့ဩဂုတ်လ၁ရက်နေ့မနက်ပိုင်းကစတင်ပြီးအပြင်းထန်ထိုးစစ်ဆင်နွှဲပြီလို့စစ်ရေးသတင်းရင်းမြစ်တွေနဲ့မြို့ကန်တွေစီကနေသိရပါဗျ။လာရှုံတမြို့လုံးနီးပါးကိုသိမ်းပိုက်ထားတဲ့ကိုကန်တက် MMDA ဟာအရှိမြောက်တိုင်းစစ်ထဏာချုပ်ကိုသိမ်းပိုက်နိုင်ပြီလို့ဇူလိုင်လ25ရက်နေ့ကတည်းကကြေညာခဲ့ပြီးမဲ့တိုင်းစစ်ထဏာချုပ်ထဲမှာစစ်ကောင်စီတပ်တွေဆက်လက်တက်ဆွဲထားပြီးအပြင်းထန်ခုခံနေကြတာပါ။ဧကပေါင်း20လောက်အကျယ်ဝန်းရှိတဲ့ရမခတိုင်းစစ်ထဏာချုပ်ထဲကအချက်ချကြတဲ့ဗဟိုကင်းကိုကိုကန်တပ်တွေကဒီကနေ့မနက်ပိုင်းမှာဝင်ရောက်စီးနင်းတိုက်ခိုက်နေပြီလို့မြေပြင်စစ်ရေးသတင်းရင်းမြစ်တွေကကိုးကားပြီး CDM တပ်အရာရှိဗိုလ်ကြီးစင်ရောကပြောပါတယ်။တိုင်းစစ်ဌာနချုပ်ဘိုကင်းကိုဝင်လုံးနေပါပြီ။ဘိုကင်းမှာကျွန်တော်တို့လက်နက်တိုက်ရှိတယ်။ဘိုကင်းမှာလည်းကျွန်တော်တို့ကတော့ချုပ်တွေအရေးကြီးစာရဆာတန်းတွေလက်နက်တွေခဲရန်တိုက်ကတော့ဘိုကင်းရဲ့နောက်ကျောမှာရှိမယ်။ဘိုကင်းရဲ့နောက်ကျောမှာရှိမယ်။အဲ့ဒီထက်မှာတိုင်းစစ်ဌာနချုပ်ရဲ့လက်နက်အရန်လက်နက်မှန်သမျှအကုန်ထားတူတဲ့နေရာပေါ့နော်။အချုပ်ခန်းတွေရှိမယ်။အဲပြီးရင်ကျွန်တော်တို့ကင်းသမားတွေရှိမယ်။ပြီးရင်လက်နက်ကြီးပစ်ချင်းတွေရှိတယ်။အဲအဲ့လိုမျိုးတော့မိကန်တစ်တာတွေကျွန်တော်တို့မော်ဖိန်အပါဝင်ပေါ့နော်။မော်ဖိန်အဲစိုက်ဖာဝက်စာတွေအရေးကြီးဟာတွေထားတဲ့အဓိကနေရာပေါ့။အဘိုးကင်းကြပြီဆိုရင်ကျွန်တော်တို့တတ်တတ်ကြပြီလို့ဒါကျွန်တော်တို့ပြောလို့ရတယ်။လာရှိုးလေးစေးမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဇူလိုင်လ30ရက်နေ့မှာကိုကန့်တပ်ကစီးနင်းတိုက်ခိုက်ပြီးတဲ့နောက်မှာလေးစေးနဲ့ခြံဝင်းမဲ့ချားတဲ့တိုင်းစစ်ထဏာချုပ်အဲဤတာအတွင်းနဲ့အထိစစ်တပ်ကလက်လွတ်လိုက်ရပြီလို့ကိုကန့်တပ်နဲ့နှီးဆက်သူမြို့ကန်တူကလည်းပြောပါတယ်။ဘယ်လောက်ထိရောက်ပြီလဲဆိုရင်မှာဝင်းလောက်ပဲခြံတော့တာပါ။ဟိုသူတို့ဒီမကောက်ဝင်းနေတာမှာတချို့နေရာတွေလေးစေးကအာဒီတံတော်အေးကတော့ပတ်ချမ်းတော့တော်တော်လေးစိတ်နေပြီစကောင်းကဒီလေးနီးတယ်လေဟွာကအရင်တော့ဘလို့ထားလဲတော့လေငွေးနဲ့တူကတိတ်မဝေးဘူးလေဆက်ချမ်းနီးဦးတယ်တော့ပဲအမေရောအရင်တော့ကျတော့လေငွေးနဲ့ဆင်းလာတယ်သူအမဟိုခန္ဓာကအေးလူကြီးဖီယာမေးပါချိုးဆူတဲ့နေရာထားတယ်မရဘူးတိုင်းစစ်ထဏာချုပ်အနီးကလာရှုံမြို့အမတ်တရက်ကွက်မှာနေထိုင်ပြီးလက်ရှိမှာစစ်ဘေးရှောင်နေရသူမြို့ကန်မြို့သားတူကလည်းရမခတိုင်းစစ်ထဏာချုပ်အနီးတဝိုက်မှာဒီကနေ့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ပြောပါရယ်။ဒါပေမဲ့ဆက်သွယ်ရေးအခက်အခဲကြောင့်အချိန်အသေးစိတ်ကိုတော့မသိရသေးဘူးလို့သူကဆိုပါရယ်။ရမခပဝန်းကျင်မှာတော့တော်တော်လေးဝါနေစစ်ဘေးကျင်းဒီနေ့လေးဖြစ်နေကြတယ်ဆိုပြောတာပဲ။ရမခတိုင်းစစ်ထဏာချုပ်စီးနင်းခံရတဲ့အချိန်နဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်တာမျိုးမရှိသေးပါဘူး။ဒါပေမဲ့လို့စစ်တပ်လော်ဘီလူမှုကွန်ရက်စာမျက်နှာတစ်ခုမှာတော့ရမခဌာနချုပ်အနီးကအမတ်ကိုဂရင်တထောင်စစ်ဆေးရုံကိုကိုကန့်တပ်တွေကဒီကနေ့မွန်းလွဲပိုင်းမှာဝင်ရောက်တိုက်ခိုက်နေပြီလို့យေတာထားပါတယ်။ရမခတိုင်းစစ်ဌာနချုပ်ကိုစစ်ကောင်စီကလက်ကျန်အင်အားနဲ့ပြန်လည်ခုခံနေတယ်လို့တစ်ဖက်မှာလည်းမိုင်80လောက်ဝေးတဲ့တပ်ရင်းမျိုးကနေလာရှုံမျိုးကိုအင်အားယာနဲ့ချီပြီးစစ်ကောင်စီတပ်ကစစ်ကူတွေဆင်လွတ်နေတယ်လို့သိရပါတယ်။ဒါပေမဲ့အဲ့ဒီစစ်ကြောင်းကိုလည်းကိုကန့်တပ်နဲ့အတူမဟာမိတ်ဖြစ်တဲ့ဗမာပြည်သူလူမျိုးရေးတက်တော် BPLA တက်တွေကကြားဖြတ်တိုက်ခိုက်တာမှာစစ်တပ်ဘက်ကထိခိုက်သေးဆုံးမှုတွေရှိနေတယ်လို့ဒေသအခြေစိုက်ရှန်နီယူသတင်းဌာနကရေးသားထားပါတယ်2021ဆရာနာသိမ်းပြီး3နှစ်ကျော်အတွင်းမှာဗျူဟာမြောက်တက်ရင်တွေအပါအဝင်တက်စခန်းပေါင်းယာနဲ့ချီပြီးစစ်ကောင်စီကလက်လွတ်ခဲ့ရတယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလည်းမကြာခဏဆိုသလိုလက်နက်ချအညံ့ခံနေကြပါတယ်ခင်ဗျာ